မလိုက်ရှိနေလေချိန်လေးပါလင်းကြည့်လိုက်ဟိုသမဲရကြက်ကနေနေပြီခုချိန်နေမထားဘူးနေ့တိုင်းကပဲချက်နေရတာခုချက်ခုချက်ချင်းထားတော့ပြင်းလိုက်တာမဘာပြောမှမဟုတ်ဘူးသူစံတထောင်ပေးမယ်အမများနဲ့ငါအဲ့တထောင်မဲ့နေတဲ့လူလားငါပါလဲရှိတာနော်နောက်တော့စတောင်းပေးပေးမယ်တစ်စပ်ပေးလိုက်တော့ဒီမှာအိတ်လိုက်မချက်သေးဘူးခင်းချက်မှာပဲပြောတာတော့ခေါ့နော်အစ်စီအိတ်လိုက်အိတ်လိုက်ဒီမှာလေပါလေဟာဒီနောက်ပိုင်းဘီယာတောက်ပြီးတိုင်းခေါင်းမှာစပင်နေပြီပဲငါယောဂါခုငါဖြစ်နေလားမသိဘူးနော်ဘီယာတောက်ပြီးတိုင်းစပင်ကျွတ်တယ်ဘီယာတောက်ပြီးတိုင်းစပင်ကျွတ်တယ်ဆရာဝန်နဲ့ပြောရမယ်နည်းညအိတ်တဲ့ချိန်မဟောင်းရပြီလေဒါဟောင်းတယ်ပါဆိုင်လို့လေနှာခေါင်းကတက်ရှူမွားလို့စပင်မှာကျွတ်လာတာနည်းဘီယာမတောက်ရင်ငါနည်းစပင်ဆွဲမလားซวยอ่ะอ๋อโอเคซวยอ่ะส่องซวยล่ะตะคอกตอกอย่างตะคอกซวยเด้อ้าวงาปีอ่ะตอกพี่แล้วมันแน่ถ่าแล้วสิเหรอว่าอี้เลยจ้านาๆเนี่ยกูมวยได้คลีนหมดแล้วช่องโหลเดี๋ยวจ้ะหึเนี่ยเห็นว่ายีซับเนี่ยอยากถ่าแกกูอ่ะแหละมีเปี่ยวเปียวถ่าลายงาเนี่ยก็ตะถองไปแม่ดิหึงาเนี่ยปะสัน2ตอง3ตองเลียวแม่แม่เนี่ยมาล่ะหาตะเว้ยမပါတော့ဘူးကွာမယ်ငါရင်တော့တရားမှမထားခဲ့ဘူးငါဖက်ကနေစဉ်းစားလို့ရှင်လောဝမြတ်မှုမရှိဘူးဟောနေရပဲပောက်ကွဲနေရတယ်ငါမှာတော့တယောက်ထားလဲနေမဟုတ်နေယောက်ထားလဲနေမဟုတ်နောက်တယောက်ထားလဲနေမဟုတ်နေလို့ရုပ်ချောစိတ်ကောင်းလေးရှာလိုက်ရလွယ်များမှတ်နေတာနောက်ဆုံးမှနေနဲ့တွေ့ရနော်ဟောအဲ့ဒါလည်းဟုတ်တာပဲနော်ဟုတ်တယ်မလားအမေမိန်းကလေးဆိုတာအပြင်သွားတဲ့အခါစက်ကဝတ်လို့ရှိရင်နေရာထိုင်တာဆင်ခြင်ရတယ်သိလားဥမာထိုင်ကုန်ပေါ်မှာထိုင်လို့မဲ့ခါဟမ်အေးဒူးကောင်းကိုဆုထားဟုတ်လားတစ်စီတစ်ခုကြာလို့ကောက်လို့မဲ့ခါဆိုရင်အဲဒါလက်တစ်ဖက်ကိုရင်ပတ်ပါဖြီးထားအေးကောမမေလို့အဲ့လိုမဟုတ်တော့နောက်တော့ထိုင်လိုက်တာဆိုရင်ဖုန်းထိန်မှာဖုန်းဆော့ရတယ်အဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးနော်တော်လေးရောက်လို့ဥမာတောင်ရတဲ့ရောက်လို့တော်လေးရောက်နေရေရမ်းစားတယ်ဆိုရင်ဟိုဟာဘာမှမပူနဲ့ကျွန်တော်တင်ပေးမယ်ကျွန်တော်ဒီတစ်ပင်ခြေရင်းပေါ့နော်ဒီနှပေတော့ဒါတော့နော်နှပေတော့မှတ်ထားမယ်နော်အဲ့လိုပဲအဲ့မှာကိုထိုင်လိုက်ပြီးတော့ကိုပါတဲ့ရေဘူးလေးထုတ်ရောအစီတောက်ရရေစားပြီ